အခုထုတ်လိုက်ပေးမဲ့တည်တဲ့ချင်းကတော့တည်တဲ့ရှင်ထအောင်ဆိုင်အတွက်တကယ့်ကိုမမရရတည်တဲ့ချင်းပါရှင်ဒီတည်ချင်းတည်ဆုံမဲ့ဆိုပြီးတော့အသွားမှာပေါ့နော်မလေးရှားနိုင်ငံကွာလာလမ်ပူမြို့မှာအဖမ်းခံရပြီးတော့ဒီ6လလောက်ထောင်ချသွားပါတယ်ရှင်ရှိခဲ့ကြရတဲ့ဒေါန်ဆန်းစုကြည်ရဲ့မွေးနေ့အတွက်တချင်းဆိုဖို့အသွားမှာပေါ့နော်တီးတန့်ရှင်ထောင်ဆိုင်ဟာမလေးရှားနိုင်ငံကွာလာလမ်ပူမြို့မှာအဖမ်းခံရပြီးတော့ထောင်6လလောက်ကြာသွားပါတယ်နောက်ထောင်ကနေပြန်လွတ်လာတဲ့အခါမှာသူသာသနာပေါင်ကိုခဏဝင်သွားပါတယ်ရှင်ဒီအခွေကိုတော့သူဖုန်ကြီးပြန်ထွက်လာပြီးတော့ဒီနှစ်ဆန်းပေါ့နော်တက္ကသိုလ်2010နှစ်ဆန်းမှာဇိုက်ကူးထားတာပါရှင်ဒါကြောင့်မလို့ဒီအခွေရတချင်းနေမှာဆိုလို့ရှိရင်တချို့မှာသူ့ကိုသပင်ရှင်နဲ့တွေ့ရပြီးတော့နောက်တချို့မှာဆိုလို့ရှိရင်တော့ကဒုံးနဲ့တွေ့လိုက်ရဖြစ်နေတာပေါ့နော်ဒီကရှင်ထအောင်ဆိုင်လေးစားတဲ့သူတွေထဲမှာ88မျိုးဆက်ចောင်းသားကောင်းဆောင်တယောက်ဖြစ်တဲ့ကိုမင်းကိုနိုင်တယောက်လည်းပါဝင်ပါတယ်ရှင်ကိုမင်းကိုနိုင်56နှစ်ပြည့်တုန်းကတီးတန့်ရှင်ထအောင်ရှိုင်းရဲ့နောက်သူ့ငယ်ချင်းလေးရဲ့နိုင်တဲ့လောက်လေးအမှတ်တရလှုပ်ထားတဲ့ပွဲတိတိလေးကလည်းကြည်နူးစရာလေးပါရှင်ဒီချစ်တဲ့ဇာနီသဘေသာတရားကိုတမီဝါthe show long to do danger was in to miss na mye ma ya tin ba se azani na do come go night come go night we go night when ne ma di she salo sana mya ne bo wa the show long to do danger was in to miss na mye ma ya tin ba se azani na do come go night ရတဲ့မာသေးအာဇာနည်းတို့ကိုမေကိုနိုင်နေကြပါစေသူပြည့်စင်နာမြေမှာရတဲ့မာသေးအာဇာနည်းတို့ကိုမေကိုနိုင်အခုခွေတရားတည်တဲ့ချင်းတွေကိုနောက်ပိုင်းကြလို့ရှိရင်အလင်းသင့်တယ်လို့ပြန်ပြီးတော့ထုတ်လင်းပြပါမယ်နော်ဒီမိုကရက်တမြမအတန်ရဲ့ပြည်နိုင်တည်တံ့ရှင်တယောက်ဖြစ်တဲ့ထအောင်ရှိုင်းရဲ့နေသိကိုကြိုဆိုကြပါစို့ဆိုတဲ့ဒီ series အခွေမိတ်ဆက်ကိုအမျိုးမြတ်တို့အောင်ပွဲတည်တဲ့ချင်းနဲ့ရန်နာပါမယ်ရှင်
ဒီမိုကရက်တစ်မြမအတန်ရဲ့ပင်လိုက်ဒေသရှင်တယောက်ဖြစ်တဲ့ထက်အောင်ရှိုင်းရဲ့နေ့သစ်ကိုကြိုဆိုကြပါစို့ဆိုတဲ့ဒီ series အပန်းပိတ်ဆက်ပါရှင်ဒီမိုကရက်တစ်မြမအတန်ရဲ့ဒီဂီတာအစီအစဉ်အပါအဝင်ဖျော်ဖြေကဏ္ဍကိုဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်ကတော့ songs@dvb.no ကိုအီးမေးလ်ကနေတစင်ဆက်သွယ်လို့ရပါတယ်ရှင်နောက်တယ်လီဖုန်းဆက်ပြီးတော့ဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်ကတော့0922868481ကိုဆက်လို့ရပါတယ်ရှင်နော်မိမိတို့ရိုက်ကူးထားတာလေးတွေဒါမှမဟုတ်လို့ရှိရင်လေမိမိတို့ကိုပိုင်းသီဆိုထားတာလေးတွေကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်ကတော့ PO Box 6720 Saint Olaf Platz 0130 Oslo Norway လို့လိမ့်မှုပြီးတော့ပေးပို့နိုင်ကြပါတယ်ရှင်ဒီမိုကရက်တစ်မြမအတန်ရဲ့တိတ်ဂီတာနဲ့ဖျော်ဖြေရေးစီစဉ်ကိုကြည့်ရှုအားပေးတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်